မင်္ဂလာမနက်ခင်းပါရှင်ကချင်တည်တင်းဌာနခင်ကျင်းရဲ့မတ်လ23ရက်နေ့မနက်ခင်းတည်တင်းကိုတင်ဆက်ပေးပါရမယ်ဒီမနက်ကြားမဲ့တည်တင်းတွေကတော့မွန်ညင်းမြို့နယ်နမ္မမြို့နမ္မပူဓာမှာရထားတဲ့အထူးမြင်ရထားတဲ့သုံးတွဲဟာမနေ့ညနေပိုင်း6နာရီဝန်းကျင်မှာမီးလောင်ကျွမ်းပျက်စီးခဲ့တယ်လို့သိရပါတယ်ပူတောက်ခရိုင်စွန်ပရာပုမြို့မြို့သိမ်းတိုက်ပွဲကြောင့်ထွက်ပြေးတင်းရှောင်နေတဲ့ပြည်သူတွေဟာဆေးဝါးနေရာထိုင်ခင်းနဲ့အစားအသောက်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေဆက်နေသိရပါတယ်ပီတွင်းခီးစင်လေရင်လက်မှတ်တွေဟာမတ်လ20ရက်နေ့ကနေစပြီးဈေးတက်သွားပြီဖြစ်တယ်လို့လေရင်လက်မှတ်အယောင်ဌာနတွေဆီကနေသိရပါဗျ။စားတဲ့သတင်းတွေကိုကျွန်မဘူဘူနဲ့တူအခုအတွေ့ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။မုံငင်းမြို့နယ်နမ္မမြို့နမ္မဘူတံမှာရထားတဲ့အထူးမြန်ရထားတွေ၃တွဲဟာမနေ့ကညနေပိုင်း6နာရီဝန်းကျင်မှာမီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်။ဒီထားတွဲတွေအားလုံးဟာအနာသိမ်းပြီးနောက်ပိုင်းအတုံးမပြုတ်ပဲရက်တန်ထားတဲ့အထွတ်မြတ်ရထားတွဲအထက်တန်းတဲ့တွဲရေရွတန်းတဲ့တွဲမီးလောင်ပျက်စီးခဲ့တာလို့ဒေသခံတွေကဆိုပါတယ်။ဒါပေမဲ့မီးလောင်နေတဲ့ရထားတွဲကိုမီးတပ်အဖွဲ့ရောက်လာပြီးရင်တက်နိုင်ခဲ့တယ်လို့သိရပြီးဘာကြောင့်မီးလောင်လာလဲဆိုတာကိုတော့အတိအကျမသိရသေးပါဘူး။ Between Keys နဲ့လေရင်လက်မှတ်တွေမတ်လ20ရက်ကနေစပြီးဈေးတက်သွားပြီဖြစ်တယ်လို့လေရင်လက်မှတ်အရန်ဌာနတွေကပြောပါတယ်။လေကြောင်းလိုင်းတွေဖြစ်တဲ့MAI အကံပေါ်စားတွေပြည့်ဆွေးတဲ့ပြည်တွင်းခီးစဉ်အလုံးမနေ့မနေ့ပိုင်းကနေစပြီးဈေးမြင့်တက်သွားတယ်လို့မြင်ကျင်းနာဒီရင်လက်မှတ်အယောင်ဌာနကတာဝန်ရှိသူတယောက်ကပြောပါတယ်။လက်ရှိ MAI အကံပေါ်စားလေကြောင်းလိုင်းတွေပြည့်ဆွေးနေတဲ့မြင်ကျင်းနာရန်ကုန်လေရင်လက်မှတ်တစ်ဆောင်ကို9,300ထိရှိနေပြီးတော့မြင်ကျင်းနာမန္တလေးကတော့4,300ထိရှိနေပြီးမြမလေကြောင်းလိုင်းလည်း4,900ထိဖြစ်သွားပြီလို့သိရပါတယ်။အနာသိမ့်ပြီးခါစပြည်တွင်းခီးစဉ်အတွက်လေရင်လက်မှတ်တွေဟာဆိုရင်2သိန်းကျော်လောက်တာရှိခဲ့ပေမဲ့ပြီးခဲ့တဲ့2023ခုနှစ်နှစ်ကုန်ပိုင်းလောက်ကနေစပြီးလက်မှတ်ဈေးတွေဟာ3သိန်း 3,500 ကျပ်ကနေလပိုင်းတွင်3သိန်း 5,500 ကျပ်ထိမြင့်တက်လာခဲ့ပြီးတော့မနေ့ကထိ3သိန်း 9,600 ကျပ်ရှိနေခဲ့ပေမဲ့နှကိုဈေးထက်3သိန်း 6,000 ကျပ်ပြန်တက်သွားတာဖြစ်ပါတယ်။ဒါပြင်လေရင်လက်မှတ်ဈေးတက်တာဟာလေကြောင်းလိုင်းကတက်မှတ်ထားတာဖြစ်ပြီးပါကြောင့်ဈေးတက်တယ်ဆိုတာကိုတော့အကြောင်းကြားတာမျိုးမရှိဘူးလို့မြင်ကျင်းနာရန်ကုန်အခြေစိုက်ခီးတွားလုပ်ငန်းကအမျိုးသမီးတစ်ယောက်ကပြောပါတယ်။ပူတာအိုခရန်စမ်ဘရာဘူးမြို့မြို့သိမ်းတိုက်ပွဲကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့ပြည်သူတွေဟာဆေးဝါးနေရာထိုင်ခင်းနဲ့အစားအသောက်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။စမ်ဘရာဘူးဒေသခံတွေဟာတိုက်ပွဲစတင်ဖြစ်ပွားတဲ့မတ်လ9ရက်နေ့ကစပြီး10ရက်ကျော်ကြာနီးစပ်ရာတောတောင်တွေနဲ့စမ်ဘရာဘူးမြို့ကျင်းနာကာလမှတ်တော်ကကြည်ရော်ရီမှာတင်းချောင်းနေကြတယ်လို့သိရပါတယ်။ဒါအပြင်တစ်ဖက်မှာလည်းမြကျင်းနာပူတာအိုလံပိတ်ထားတဲ့အတွက်မြို့ဘက်ကနေအကူအညီတွေပေးပို့နိုင်ဖို့အခက်အခဲတွေလည်းရှိနေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့စီးရေးပဏိပခတွေငင်းတက်လာအောင်ပြည်ထောင်နိုင်ငံနဲ့အာဆီယံနိုင်ငံတွေပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့ဒေတာတွေတည်တင်းဌာနတွေမှာရေးသားဖော်ပြထားပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စီးရေးပဏိပခတွေကြောင့်စစ်ဘေးတင်းချောင်းလာတဲ့သူတွေအတွက်လည်းပြည်ထောင်နိုင်ငံဘက်ကနေပြီးတော့ပေါင်ငွေတန်း100လောက်ကူညီပေးထားတယ်လို့လည်းသိရပါဗျ။အနာကျင်းပြီးနောက်ပိုင်းလက်နက်ကင်ပဏိပခတွေနဲ့နိုင်ငံရေးအချက်အသီးတွေကြောင့်နေရက်စွန့်ခွာသူနေ့တရမ9တန်းကျော်ရှိနေပြီးတော့စာနာမှုအကူအညီလိုအပ်နေသူ18တန်းကျော်ရှိတယ်လို့လည်းကုလသမဂ္ဂကထုတ်ပြန်ထားပါဗျ။ကင်ဂျီအမနကင်တတင်းကိုနားဆင်ခေချင်ရတာပါကျမတို့ဒီစီစဉ်ကိုတနင်္လာနေ့ကနေစနေနေ့ထိမနက်တိုင်းတင်ဆက်ပေးနေရဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်လို့ဝေဖန်ချံပြုလိုတာဖြစ်ဖြစ်ဒေတာတွင်အဖြစ်ပြက်တွေနဲ့ပတ်သက်လို့တင်ပေးပို့ချင်တာဖြစ်ဖြစ်ကင်ဂျီ Facebook စာမျက်နှာတွေမှာစာရင်းသားပေးပို့နိုင်တယ်လို့ကင်ဂျီတင်းဌာနရဲ့နောက်ဆုံးရတင်းတွေရုပ်တံအစီအစဉ်တွေနဲ့ဆောင်ပါတွေကိုကင်ဂျီ Website စာမျက်နှာဖြစ်တဲ့ www.kuchinews.com အချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်